virus အခေခဲများကြားတရုတ်ပြည်မှနှင့်မွန်ဂိုလီးယားကတ်တလိမ်များယုံကြည်ခြင်းပို၍ထက်သန်လာခြင်းတွင်ကမ္ဘာတဝန်းအထူးသဖြင့်တရုတ်ပြည်မှနှင့်အိမ်နီးချင်းနိုင်ငံများကိုချိန်ချောက်လျက်ရှိသည့်ကိုရိုနာဗိုင်းရပ်စ်အနေအားစူးရင်ပူပန်လျက်ရှိကြပြီးတရုတ်ပြည်မြို့ကြီးပြားကြီးများနှင့်ကြီးရွာများစွာဟာဒုက္ခရင်ဆိုင်နေကြရကလူစုလူဝေးမပြုတ်လို့ပဲမိမိတို့အိမ်များမှာပဲနေထိုင်ကြဖို့တိုက်တွန်းနှိုးဆော်ထားပါတယ်။ဒီအခက်အခဲများအကြာတရုတ်ပြည်ကက်သလိတ်မိသားစုများကတော့မိမိတို့အိမ်များမှာအတူတကွကျန်းစာဖတ်ရှုကြရုံသာမကကျန်းချက်များကိုကူးရီးခြင်းအပြင်ခွန်အားယူကမိမိတို့ရဲ့ယုံကြည်ခြင်းကိုပုံမထက်တန်လာစေသလိုမိသားစုစည်းလုံးမှုအတူတကွရှိမှုကိုလည်းမြင်တွေ့ကြရပါတယ်လို့တရုတ်ပြည်မှာယဟန်တော်တပါးက၎င်းရဲ့ Facebook စာမျက်နှာမှာပို့ပြခဲ့သလိုမွန်ဂိုလီးယားမှာအမျိုးသမီးငယ်တဦးကလည်း၎င်းတို့တိုင်းပြည်မှာအပြင်းမထွက်ကြဖို့လူစုလူဝေးမပြုတ်လို့ကြဖို့အိမ်တွင်းမှာပဲနေထိုင်ကြဖို့တိုက်တွန်းထားကကျောင်းသူကျောင်းသားများအနေဖြင့်လည်းစာသင်ကျောင်းသို့မသွားဘဲကွန်ပျူတာဖြင့်သာမိမိတို့ရဲ့အိမ်မှာအွန်လိုင်းသင်ခန်းစာများသင်ယူနေကြရပြီးရဟန်းတော်များ၏ဩဝါဒကိုလည်းအွန်လိုင်းမှာသာဖြန့်ဝေပေးကနားဆင်ခွန်အားယူစေကြောင်းဒီအချိန်များအလုံးကိုဆုတောင်းမြတ်တာအဖြစ်သာအတူတကွကြောလွှားကြပါစို့လို့သူမက Facebook Comments တစ်ခုမှာရေးသားခဲ့တာဖြစ်ပါတယ်ကျွန်မ Sister Lucia တန်နာအောင်ပါရှင်